ဒီနေ့ကျွန်တော်ပြန်ပြီးမျှဝေပေးမှာကျွန်တော်တို့ရဲ့ဒီ YouTube channel မှာပေါ့နော်ကိုယ့်ရဲ့ YouTube channel မှာနောက်ခံ background ပုံထိနေပေါ့နော်ဒီနောက်ခံ background ပုံထိနေတဲ့ YouTube ရဲ့ profile ပုံထိနေလေးကိုကျွန်တော်ပြန်ပြီးမျှဝေပေးပါမယ်ဒီနည်းလေးကိုတောင်းဆိုထားတဲ့တငယ်ချင်းများနဲ့မတိသေးတဲ့တငယ်ချင်းများအတွက်ကိုကျွန်တော်ရေရွေပြီးတော့ပြန်ပြီးမျှဝေပေးလိုက်ပါတယ်ဆိုတော့ပထမအဆုံးအနေနဲ့ကျွန်တော်တို့ရဲ့ဒီဖုန်းလေးမှာရှိတဲ့ဒီ Google Chrome ပေါ့နော်ဒီ Chrome ထဲကနေပြီးတော့ကျွန်တော်တို့ဝင်သွားရမှာဖြစ်ပါတယ်တကယ်လို့တငင်ချင်းတို့အနေနဲ့ဒီ Google Chrome ကို update မလုပ်ထားဘူးဆိုလို့ရှိရင် Play Store မှာတွားပြီးတော့ App Store မှာတွားပြီးတော့update လုပ်လိုက်ပါပြီးရင်ကျွန်တော်ပြပေးသွားမယ်အနေတိုင်းကိုတငင်ချင်းတို့လိုက်ပြီးတော့လုပ်ရှိပါ Okay အဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့အခုဒီ Google Chrome ထဲကိုကျွန်တော်တို့ဝင်သွားကြည့်အောင်ဟုတ်ပြီဒါဆိုလို့ရှိရင်တော့အခုဒီမှာပေါ့နော်ဒီ Google Chrome ထဲကိုကျွန်တော်တို့ရောက်ပြီဆိုတော့ဒီမှာကျွန်တော်တို့ဒီ YouTube web ထဲကိုကျွန်တော်တို့ဝင်သွားရမှာဖြစ်ပါတယ်ဒီမှာ youtube.com ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်ပါပြီးရင်ဝင်သွားလိုက်ပါဒီမှာ Okay ဆိုတော့ကျွန်တော်တို့ဒီထဲမှာရောက်ပြီဆိုတာနဲ့ကျွန်တော်တို့ဒီ YouTube ထဲကိုကျွန်တော်တို့ဝင်မသွားနိုင်တော့ YouTube ထဲကျွန်တော်တို့ဝင်မသွားပါနဲ့ဒီထဲမှာပြပေးထားတဲ့ video လေးတွေကိုကျွန်တော်တို့ဝင်သွားလို့မရဝင်သွားရင်ကျွန်တော်တို့ပြင်လို့ရမှာမဟုတ်ဘူးဆိုတော့ဒီမှာကျွန်တော်တို့ရဲ့ဒီညာဖက်နားလေးမှာကျွန်တော်တို့ရဲ့ profile icon ပုံလေးရှိတယ်ပေါ့နော်ဒီ profile icon ပုံထဲကနေတွားပြီးတော့လေကျွန်တော်တို့ creator studio ဆိုတာလေးကိုရွေးချယ်ပြီးတော့လေဝင်သွားနိုင်ပါတယ်ဒီဖက်မှာကကြတော့ကျွန်တော်တို့ဒီမှာပေါ့နော်ဒီဝေဖက်နားလေးကဒီ YouTube ဒီနားလေးမှာပေါ့နော်မိချောင်းတုံးချောင်းရှိတဲ့နေရာမှာကိုကျွန်တော်တို့ click နှိပ်ပေးလိုက်ပါအဲဒီမှာနှိပ်ပေးလိုက်ပြီဆိုတာနေဟုတ်ဒီမှာ my channel ဆိုတာလေးပေါ်လာပါလိမ့်မယ်ဒီမှာ my channel ကိုရွေးချယ်ပေးလိုက်ပါနော်ကျွန်တော် my channel ကိုရွေးချယ်ပြီးတော့ဝင်သွားလိုက်ပါโอเคဒီမှာကျွန်တော် my channel ထဲရောက်ပြီပေါ့เนาะကျွန်တော်တို့ရဲ့ YouTube ရဲ့အနောက်ပေါက်အနောက်ခြမ်းဒီ desktop မြင်ကွင်းလေးထဲကိုရောက်ပြီပေါ့เนาะဒီမှာရောက်ပြီဆိုတော့โอเคဒီမှာကျွန်တော်တို့တာမန်အဖြစ်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့ဒီမှာပေါ့เนาะဒါကနောက်ခံပုံရှိရဲ့ဒီမှာကျွန်တော် icon ပုံထည့်ဖို့ထည့်ရင်ကိုယ့်ရဲ့ profile ပုံထည့်ဖို့တွေ့ပေါ့เนาะဒါကကျွန်တော်ဒီမှာကျွန်တော်နောက်ခံပေါ့ပေးနေအောင်ကိုယ်တွားပြီးထည့်ရမယ်ဆိုတာလေးကိုကျွန်တော်တို့မတွေ့ဘူးမတွေ့တဲ့အခါကျတော့ကျွန်တော်တို့ပထမအဆုံးကျွန်တော်တို့ icon ပုံလေးကိုကျွန်တော်တို့ဒီဟော break နောက်ခံပုံလေးပေါ့နော်နောက်ခံပုံလေးကိုပြင်ပြီးတော့အရင်ထည့်ကြည့်မယ်ဆိုလို့ရှိရင်ဒီနောက်ခံပုံရှိတဲ့နေရာလေးကျွန်တော်တို့ click ဟဲ့လိုလေးတစ်ချက်ထောက်ပေးလိုက်ရမယ်ဖြစ်တယ်နော်ဒီလိုလေးတစ်ချက်ထောက်ပေးလိုက်ပါပြီးရင် edit channel ဆိုတာလေးကျွန်တော်တို့ရွေးချယ်ပေးလိုက်ပါနော်ဒီမှာ okay ဒီကောင်လေးကိုနှိပ်ပေးလိုက်ပါအာဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ကွန်ပျူတာမှာရှိတဲ့ဖြည်းဖြည်းဖုန်းထဲမှာရှိတဲ့နေရာနဲ့ပြီးပြီးကျွန်တော်တို့ဖုန်းကိုတွားပြီးတော့ရွေးချင်နေပါတယ်ဆိုတော့ကျွန်တော်ဒီထက်ဝင်သွားလိုက်မယ်ဒီမှာเนาะ select a photo from your computer ဟောလောင်းဒီကျွန်တော် English ကမ်းတီးဘူးเนาะ okay ဒီထက်ဒီမှာဝင်သွားလိုက်မယ်ဒီမှာဝင်သွားလိုက်ပြီဆိုတော့ကျွန်တော် file ပေါ့နော်ဒီမှာ file ရှိတဲ့နေရာလေးယူချင်လိုက်မယ်ဒီမှာကျွန်တော်တို့ကုထည့်မယ်ပုံပေါ့နော်ပုံလေးကိုကျွန်တော်ယူချပေးလိုက်ပါကျွန်တော်ကတော့မနေ့ကကျွန်တော်လောက်ထားတဲ့ပုံလေးရှိပါတယ်ဒီကျွန်တော်တို့ရဲ့ဒီကျွန်တော်ယူချထားတဲ့ပုံလေးကိုကျွန်တော်ဒီကောင်လေးကိုကျွန်တော်နောက်ခံပုံလေးကျွန်တော်ယူချလိုက်မယ်ခဏဆောင်ပေးပါဒီမှာ uploadโอเคဒီမှာဟောเนาะငွေတော့ဟောဒီမှာဆိုတော့ဒါ upload ပြီးသွားပါပြီဆိုတော့ကျွန်တော်တို့ဒီဖက်နားမှာပေါ့เนาะဒီဖက်မှာဒီဖက်မှာဒီနားလေးမှာကိုကျွန်တော်တို့ဒီပုံလေးကိုပေါ့เนาะကျွန်တော်တို့ crop ကျွန်တော်တို့လူချင်းတဲ့အတိုင်းအထိကိုကျွန်တော်တို့တွားပြင်အရင်ဆုံးတွားပြင်ပေးရမှာဖြစ်ပါတယ်တွားညှိပေးရမှာပေါ့เนาะအရင်ဆုံးညှိပေးရရင်အတွက်ဒီနေရာနှိပ်လိုက်ပါဒီနေရာနှိပ်လိုက်တာနဲ့ကိုကျွန်တော်တို့ဒီဖက်မှာပေါ့เนาะကျွန်တော်တို့ပုံလေးကိုတူညှိခိုင်းပါလိမ့်မယ်ဒီမှာဒီမှာဟောနော်ဒီမှာကိုရဲ့နောက်ခံပုံလေးရဲ့စာလေးဟောကိုရွေးချယ်နိုင်တဲ့အတိုင်းအတာထိပေါ့နော်ဒီမှာလေးကိုကျွန်တော်တို့
အလေးချအောင်ကျွန်တော်တို့ညှိပေးလိုက်မယ်ဟာတလောင်းဆိုတော့နင်းများပါဒါတော့ကျွန်တော်ခြေခံတဘောအနေနဲ့ပေါ့နော်လုံးဝအဆင်မပြေတယ်လုံးဝမတည်တယ်တကယ်ချင်းများတွဲဦးကျွန်တော်ဟိုမျှဝေပေးတာပါဒီတတ်တဲ့ဆရာကြီးတွဲတော့မလူပေါ့နော်ဒါတော့အဲဒါတော့ solution တော့အဆင်နေနေပြင်လားမသိဘူးအိုကေဒါတော့ရလာအဲခလေးတော့ဒီလောက်လေးထားလိုက်မယ်နော်โอเคပြီးရင်တော့ဒီမှာအောက်နားလေးမှာပေါ့နော်ကိုပြင်ထားပြီးညှိထားပြီးဆိုတာနဲ့ကိုအောက်နားလေးကဒီ select ဆိုတာလေးပြင်ပြီးနှိပ်ပေးလိုက်မယ် okay အာဒီမှာနော်ကျွန်တော်တို့ဒါထိပ်ပြီးသွားပြီဒီမှာ okay အာတက်ပြီးသွားနော်နောက်တစ်ခါကျတော့ကျွန်တော်တို့ profile ပုံလေးပြင်ထိပ်မယ်နော်ตาเลยเปลี่ยนเทมเทมเลยဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ profile ပုံရှိတဲ့ဒီ profile icon ပုံရှိတဲ့နေရာလေးကိုတူပေးလိုက်ပါတစ်ချက်ခဲတံပုံပေါ်တော့ပါလို့ရှိရင်ခဲတံပုံနားလေးကိုချက်ပြင်ပြီးတော့တူပေးလိုက်ပါအမโอเคဆိုတော့အောက်နားမှာတငယ်ချင်းတို့တွေ့တယ်မလားဒီမှာเนาะ edit ဆိုတာလေးထွက်လာပါလိမ့်မယ်ဒီ edit ဆိုတဲ့နေရာလေးကိုပြင်ပြီးတော့နှိပ်ပေးလိုက်ပါအခဏလေးပေါ့နော်ကျွန်တော်ဒါကြတော့ကျွန်တော်မနေ့ကကျွန်တော် upload ထားတဲ့ဟာတွေပါဒီလိုတငယ်ချင်းတို့အနေနဲ့ icon ပုံလေးကိုထည့်မယ်ဆိုရင်ဒီ upload photo ဆိုတဲ့နေရာလေးပေါ့နော်အာဒီမှာပြန်ပြီးတော့နှိပ်ပေးလိုက်ပါ okay အမနှိပ်ပေးလိုက်ပါပြန် file ကိုရွေးချယ်လိုက်ပါ okay နော် okay ဆိုတော့ဒါကြတော့ကျွန်တော်ရဲ့ profile ပုံလေးကျွန်တော်မနေ့ကလောက်ထားတာပေါ့နော်ဒီကိုရဲ့ icon ပုံလေးတွေ profile ပုံလေးတွေလောက်တဲ့နေလေးကိုကျွန်တော်တင်ထားပေးပါတယ်တကယ်ချင်တော့စိတ်ဝင်စားကျွန်တော်ရဲ့ DVD ကိုထဲမှာ like share ကြည့်လိုက်ပါကျွန်မပေါ့နော်ဒါလည်းတကယ်ချင်တော့ညှိလို့ရပါတယ်ဒီမှာ okay ကိုချိန်နေတဲ့တလောက်ပေါ့နော်ဒီမှာโอเคโอเคเนาะเราญีบีบีสัวเนี่ยกูปอนาก็ดันဆိုတဲ့နေရာလို့ပြင်ပြီးတော့နှိပ်လိုက်မယ်ဒီမှာဒန်လုပ်ပေးလိုက်ပါโอเคပြီးရင်ဒီအောက်နားလေးကဒီမှာเนาะ get it ဆိုတာလေးကိုဒီကောင်ဒီကောင်လေးတီဆာထားလေးတွေ့တယ်เนาะတကယ်ကျွန်တော်ဒါလေးပြင်ပြီးတော့နှိပ်ပေးလိုက်ပါအာဒါ solution ပြီးသွားပြီเนาะပြီးသွားပြီဆိုတော့ကျွန်တော်တို့သူ့ရဲ့ home လေးကိုပြန်တွားရအောင်သူ့ရဲ့ web youtube ထဲတွားရအောင်ခါအဲဒီမှာတော့မလာသေးဘူးဆိုတော့ဒီမှာ refresh တစ်ခါတော့ဆွေးပေးလိုက်မယ် okay ဆိုတော့ကကျွန်တော်တို့အခု youtube ရဲ့ဒီနောက်ခံပေါ့နော်နောက်ခံပုံပေါ့နော်နောက်ခံ background ပုံထည့်ထည့်နည်းနဲ့ဒီမိမိရဲ့ profile ပေါ့နော် profile ပုံလေးကိုထည့်နည်းနည်းလေးကကျွန်တော်တို့ဒီမှာအောင်မြင်သွားပြီပေါ့နော်စင်ပြေသွားပြီဆိုတော့ဒါတော့ web youtube ထွက်မှာပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီမှာလည်းစင်ပြေသွားပြီဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ youtube app ထဲကိုကျွန်တော်တို့ပြန်ပြီးတော့တွက်ကြည့်ရအောင်ဒီထဲကိုပေါ့နော်ပြန်ပြီးတော့တွက်ကြည့်မယ်အဲဒီမှာတော့တငယ်ချင်းတို့တွေ့တယ်နော်အာဒီမှာ okay เนาะ okay okay ဆိုတော့တငယ်ချင်းတို့အနေနဲ့အခုကျွန်တော်ပြပေးတာကျွန်တော်ဆရာကြီးမဟုတ်ဘူးเนาะကျွန်တော်တက်တလောက်လေးကိုကျွန်တော်များပေးတာပါဒီလိုတငယ်ချင်းတို့အနေနဲ့ကျွန်တော်တစ်ပူတီနာလေးတဲ့ပူတချွန်နဲ့တငယ်ချင်းတွေလည်းအများကြီးပါပဲဒါပေမဲ့ကျွန်တော်ကလည်းကျွန်တော်ရဲ့ကျွန်တော်ဝါသနာပါလို့ပေါ့เนาะကျွန်တော်တက်တလောက်ကျွန်တော်နားလေးတလောက်ပေါ့เนาะကျွန်တော်များဝေပေးတာပဲဖြစ်ပါတယ်တကယ်ချင်လို့အနေနဲ့စိတ်ဝင်စားတယ်ကြိုက်တယ်ဆိုလို့ရှိရင်တော့
ဒီဗီဒီယိုအောက်က subscribe ဆိုတဲ့အနေအောင်စာရလေးကိုနေပြီးတော့ကျွန်တော်ရဲ့ဒီ YouTube channel လေးကို follow လုပ်ထားပေးနိုင်ပါတယ်เนาะနောက်ထပ် YouTube နဲ့ပတ်သက်တဲ့ဗီဒီယိုအကြောင်းအရာလေးတွေ YouTube ပေါ်ဗီဒီယိုတင်ပြီးတော့ပတ်စင်ရှာတဲ့နီလန်းလေးလိုက်နာရမယ်စီမင်းစီကံချက်များတွေကိုလည်းကျွန်တော်ပြင်ပြီးတော့တင်ပြပေးသွားပါမယ်အခုဒီဗီဒီယိုမှာကျွန်တော်ဒီလောက်နဲ့ပဲကျွန်တော်ရပ်တန့်လိုက်ပါတော့